အားလုံးပဲမင်္ဂလာပါခင်ဗျာ History Myanmar Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာမိတ်ဆွေကဗုဒ္ဓတရားပေါ်ရာတမိုင်းကြောင်းများကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်သွားနိုင်ပါရခင်ဗျာဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်သွားခဲ့ဖို့မမေ့ပါနဲ့ခင်ဗျာကျေးဇူးအထူးတင်ပါရခင်ဗျာအကြောင်းအရာလေးကိုစားလိုက်ကြရအောင်ပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်သွားမယ့်အကြောင်းအရာလေးကတော့မြမအစပကံကမြမအစတကောင်းကဆိုတဲ့ရှေးစာဆိုများအရာပကံပြည်ကြီးရဲ့စိတ်ဝင်စားဖို့ရာအကြောင်းအရာများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာပကံပြည်ကြီးအကြောင်းကိုပြောရမယ်ဆိုရင်နှစ်ပိုင်းခွဲခြားပြောရမည်ဖြစ်ပါသည်အစောပိုင်းခေတ်နဲ့နောက်ပိုင်းခေတ်ဟူ၍ဖြစ်ပါသည်အစင်လာရပကံကိုသမုဒ္ဒရမင်းလက်ထက်AD 100ခွန်ကစတယ်လို့ရှိမြမရာဇဝင်များမှဆိုထားပါသည် AD 100ခွန်မှာသမုဒ္ဒရမင်းကပြူ19ရွာကိုစုစည်းပြီးပကံပြည်ကြီးကိုစတင်တည်ထောင်ပါတော့သည်ယင်ပြူ19ရွာများမှာညောင်ဦးငကဘူးငကချစ်မကြီးကြီးတူတီစကဲကြောက်စကားကုတ်ကဲသိညောင်ဝင်းအနုရတမင်းကပါတဆောင်ကွန်းရွာမုံကျင်လိုကုတ်ကိုတောင်ပမြေကဲတွင်းတရရပုံများယုံလွတ်ကျွန်းနှင့်ရွာဆိုင်တို့ပဲဖြစ်ပါသည်ညောင်ဦးအမိကယခုလက်ရှိတိုင်ခေါ်တွင်နေဆဲဖြစ်ပါသည်သမုဒ္ဒရမင်းကြီးသည်ပထမပကံပြည်ကိုယုံလွတ်ကျွန်းမှနန်းတော်တီကစိုးဆိုင်ပါသည်ယင်းနန်းတော်ရာတရှိရာနေရာမှာယခုညောင်ဦးကျောက်ပရောင်လန့်အနီးမိုင်တိုင်22မိုင်2ဖာလုံးကားလက်မြောက်ဘက်မိုင်ဝခန့်အကွာတင်ရှိပါသည်အလားတူပကံတောင်ဘက်မြို့သစ်အနီးမှာကျောက်စကားမြို့ကိုတည်ထောင်ခဲ့ပါသည်ကျောက်မြို့ရိုးများနဲ့ပက်လယ်ကဝန်းရံထားကြောင်းလည်းဆိုထားပါသည်ပကံပြည်ကြီးသည်ယုံလွတ်ကျွန်းမှ AD 100ခွန်မှ334အထိနှစ်ပေါင်း228နှစ်တိုင်အောင်စုဆန်ခဲ့ပါသည်ဒေလေချောင်းမင်းလက်ထက်မှာဒုတိယပကံပြည်ကြီးကိုသီရိပစ္စယယခုပကံမြို့သစ်နဲ့လောကနန္ဒာအနီးတစ်ဝိုက်ကိုပြောင်းရွှေ့ကနန်းတော် TV စုဆန်ခဲ့ပါသည်ဒုတိယပကံပြည်ကြီးသည်လည်းသီရိပစ္စယအရက်မှာ AD 334မှ516အထိနှစ်ပေါင်း182နှစ်တိုင်စုဆန်ခဲ့ပါသည်ထို့နောက်တိုက်တိုင်မင်းလက်ထက်တွင်တတိယပကံပြည်ကြီးကိုယခုဖွာစောရက်ယခင်သမတိရက်တို့ပြောင်းရွှေ့ကတံပဝဒီနန်းတော်အဖြစ်သတ်မှတ်ပြီးစုဆန်ခဲ့ပြန်ပါသည်တံပဝဒီနန်းတော်အဖြစ်လည်း AD 516မှ849အထိနှစ်ပေါင်း333နှစ်တိုင်အောင်ကြာရှည်စွာစုဆန်ခဲ့ပြန်ပါသည်။နောက်ဆုံးအနေနဲ့စရုဒ္ဓပကံပြည်ကြီးကိုပကံမျိုးဟောင်းနေရာမှာပြင်ပြမင်းလက်ထက်တွင်ပြောင်းရွှေ့ကစုဆန်ခဲ့ပါသည်။ထိုအချိန်မှအစပြု၍ပကံမျိုးကိုယင်းနေရာမှာပဲထားရှိပါတော့သည်။၎င်းနေရာမှာပကံမျိုးကြီးကိုတည်ထားပေမဲ့နန်းတော်ကိုတော့နေရာပြောင်းရွှေ့ကစုဆန်ခဲ့ကြပြန်ပါသည်။ကွန်းစော်ကြောင်ပြူမင်းလက်ထက်တွင်နန်းတော်နေရာကိုအတွင်းစည်းကုန်နေရာသို့ပြောင်းရွှေ့စုဆန်ခဲ့တယ်လို့ဆိုမှတ်ပြုပြီးအနွယ်ထာမင်းကြီးလက်ထက်တွင်နန်းတော်နေရာကိုယခုနန်းတော်ရာတူဖို့၏နေရာတွင်ပြောင်းရွှေ့ခဲ့ပြီးကျန်စစ်သားမင်းကြီးနေရာကိုတော့အနွယ်ထာမင်းနန်းတော်ရာအနီးလို့သတ်မှတ်ခဲ့ကြပါသည်ထို့အပြင်နရပတိစီသူမင်းလက်ထက်တွင်လည်းနန်းတော်သည်တိဆောက်ခဲ့ကြောင်းယူဆခဲ့ကြပါသည်ဒီလိုနဲ့ပကံမြူဟောင်းကြီးမှာယင်းနေရာတွင် AD 849ကနေ1369အထိနှစ်ပေါင်း520ကြာစုဆန်ခဲ့ပါသည်ထို့သို့လေးနေရာပြောင်းရွှေ့ခဲ့သောပကံပြည်ကြီးမှာမင်းဆက်5050စုဆန်ခဲ့ပါသည်၎င်းမင်းများမှာ1. သမုံဒရမင်း 2. ရသေးကြောင်မင်း 3. ပြူစောဒီမင်း 4. ထီးမင်းရင် 5. ရင်မင်းပိုက် 6. ပိုက်ပင်လေခွန်းသိလေကြောင်မင်း 7. ကြောင်ဒူရမင်း 9. တဲထံမင်း 10. သူရဲမင်း 11. တရမွန်ပြားမင်း 12. တိုက်တိုင်မင်း 13.သေးလေချောင်းငယ်မင်း 14. သေးလေပိုက်မင်း 15. ခန်းလောင်မင်း 16. ခန်းလက်မင်း 17. ထွန်းတိုက်မင်း 18. ထွန်းပြစ်မင်း 19. ထွန်းချစ်မင်း 20. ပုပ်ပါစောယဟန်မင်း 21. ရွှေအုံဒီမင်း 22. ပိတ်တုံမင်း 23. ပိတ်တောင်းမင်း 24. မင်းခွေမင်း 25. မြင်းကျွေးမင်း 26. တိန်ကမင်း 27.ခွန်းသိန်ခွန်းမင်း 28. ရွှေလောင်းမင်း 29. ထွန်းထွန်းမင်း 30. ရွှေမောက်မင်း 31. ထွန်းလွတ်မင်း 32. စောခင်နှစ်မင်း 33. ခဲလူမင်း 34. ပြင်ပြားမင်း 35. တန်နဲ့မင်း 36. စလီငခွေးမင်း 30. ခွန်းသိန်ခိုးမင်း 38. ညောဦးစောယဟန်မင်းတောင်သူကြီးမင်း 39. ကွန်းစော်ကြောင်ဖြူမင်းကြောင်ဖြူ 40.ကြည်စုမင်း 41. စုတ်ကတိမင်း 42. အနွယ်ထာမင်း 43. စောလူမင်း 44. ကျန်စစ်သားမင်း 45. အလောင်းစီသူမင်း 46.
နရသူမင်း၄၀ခွန်းနရပတိစီသူမင်း၄၈နထောင်းမြာမင်း၄၉နရသိန်းခဥစနာမင်း၅၀ကြစွာမင်း၅၁ဥစနာမင်း၅၂နရတိဟပတိမင်း၅၃ကျော်စွာမင်း၅၄စောနစ်မင်းနဲ့55စောမွန်နစ်မင်းတို့ပဲဖြစ်ပါသည်ထိုမင်းများအနက်မှာတိထာကိုကဲ့ကဲ့ပြီးထင်ရှားသောဘုရားပထိုးများလည်းရှိခဲ့ပါသည်အနွယ်ထာမင်းကြီးတိထာကိုကဲ့ကဲ့သောဘုရားပထိုးများမှာရွှေစည်းကုံဘုရားတန့်ကြည်တောင်ဘုရားတယွန်းတောင်ဘုရားလောကနန္ဒဘုရားရွှေစံတော်ဘုရားနဲ့မြင့်ကပါဘုရားတို့ပဲဖြစ်ပါသည်ဆောလုမန်တိထာကိုကဲ့ကဲ့သောဘုရားပထိုးများမှာကြောက်စကားကြီးဘုရားပထိုးသားများဘုရားနဲ့အင်းဘုရားတို့ပဲဖြစ်ပါသည်ကျက်စသားမင်းကြီးတိထာကိုကဲ့ကဲ့သောဘုရားပထိုးများမှာအာနန္ဒဘုရားမြတ်တော်ပြည့်ဘုရားတွင်းစည်းကုံဘုရားမင်းဝချမ်းသာဘုရားနဂယုံဘုရားအပေယတနာဘုရားနဲ့အလိုတော်ပြည့်ဘုရားတို့ပဲဖြစ်ပါသည်အလောင်းစီသူမင်းကြီးတိထာကိုကဲ့ကဲ့သောဘုရားပထိုးများမှာတပ်ပြညူဘုရားနဲ့ရွှေကူကြီးဘုရားတို့ပဲဖြစ်ပါသည်နရသူမင်းကြီးမှာလည်းဓမယကြီးဘုရားကိုတိထာကိုကဲ့ကဲ့ပါသည်နရပတိစီသူမင်းကြီးတိထာကိုကဲ့ကဲ့သောဘုရားပထိုးများမှာစုနာမဏိဘုရားနဲ့ဓမ္မရာဇကဘုရားတို့ပဲဖြစ်ပါသည်နထောင်းများမင်းကြီးတိထာကိုကဲ့ကဲ့သောဘုရားပထိုးများမှာသီလမင်းလို့ဖေရဂောရပလင်ဖေရမဟာဘောဓိဖေရနဲ့စေတနာကြီးဖေရတို့ပဲဖြစ်ပါသည်ကြစွာမင်းကြီးမှလည်းပြတ်သက်ကြီးဖေရကိုတီထားကူခဲ့ပါသည်ထို့အပြင်နရတိဟပတိမင်းကြီးတီထားကူခဲ့သောဖေရပထိုးများမှာတယုတ်ပြီးဖေရနဲ့မင်္ဂလာစီတီဖေရတို့ပဲဖြစ်ပါသည်ပကံပြကြီးသည်ဖေရပထိုးများလွန်စွာပေါ်များလွန်ပါဤဒီကိုကြည်ချင်းအဖြစ်ပကံခေဤကိုးကွယ်ယုံကြည်မှုကိုသိရှိနိုင်ပါသည်ပကံခေကိုးကွယ်ယုံကြည်မှုကိုပြောရမည်ဆိုလေခေဥစကုမကုနဲ့ခေနောင်းလိုခွဲခြားပြောရမည်ဖြစ်ပါသည်ခေဥပိုင်းကိုးကွယ်မှုမှာပကံပြကြီးတွင်ဘာသာပေါင်းစုံရောနှောနေပြီးထေရဝါဒမဟာယာနဗျမနတန်ဒနတ်နဂါအကြီးကြီးစာတော်ကိုးကွယ်မှုများလည်းရှိခဲ့တယ်လို့ဆိုပါသည်စကုမကုကာလမှာအနွယ်ထာမင်းကြီးလက်ထက်ဖြစ်ပြီးရှင်အရဟံနှင့်တွေ့ဆုံပြီးနောက်မှာအနွယ်ထာမင်းကြီးဟာပကံပီကြီးကိုထေရဝါဒဗုဒ္ဓဘာသာကိုသာအလေးထားကိုးကွယ်ခဲ့တယ်လို့မူလရှိရင်းဆွဲအခြားဘာသာများကိုလည်းအ내အကျဉ်ဆက်လက်ကိုးကွယ်လျက်ရှိခဲ့ပါသည်၎င်းအခြေအနေမျိုးကိုကျက်စသားမင်းကြီးလက်ထက်အစောပိုင်းကာလအထိရှိခဲ့ပါသည်နောက်ပိုင်းအခြေအနေမျိုးမှာတော့ထေရဝါဒဗုဒ္ဓဘာသာကိုသာအထူးအလေးပေးကိုးကွယ်ပကံခေလူမှုရေးမှာအရင်မေမှုဒန်းတတိတကျွယ်ကုံတဲ့နဲ့ကြည်ကျွယ်များဝင်လူဒန်းစားမျိုးစုံတွေ့ကြပါသည်၎င်းလူဒန်းစားမျိုးစုံများအနက်မှာဘယင်သည်အမြင့်မြတ်ဆုံးဖြစ်ပြီးနိုင်ငံတော်ကိုအုပ်ချုပ်စီမံခန့်ခွဲပါသည်ပကံခေလူမှုရေးဤထူးခြားချက်မှာပကံခေကြည်ကျွယ်များကိုအမှုဒန်းကျွယ်နဲ့ဖျားကျွယ်ဟူ၍တွေ့ရပါသည်အမှုဒန်းကျွယ်များအနေဖြင့်မိမိတို့သက်ဆိုင်ရာသခင်များရဲ့အမှုတော်များကိုထမ်းရွက်ရပြီးသတ်မှတ်ထားသောအခကြေးငွေပြည့်မီမှသာကြည်ကျွယ်ဖြစ်မှလွတ်မြောက်ခွင့်ရှိပါသည်ဖျားကျွယ်များမှာတော့ဖျားတီထားသူများက၎င်းတို့တီထားကိုခွဲခဲ့သောဖျားပထိုးများကိုရေရှည်တီးတံခိုင်မြဲစွာရှိနေစေရန်အတွက်ရည်ရွယ်ကထားရှိခြင်းဖြစ်ပါသည်။တချို့သောမင်းမူဒန်အမတ်များကိုယ်တိုင်ဖျားကျွယ်အဖြစ်လှူဒန်းကြတာမျိုးလည်းရှိခဲ့ပါသည်။ထို့နောက်ပကံခေစီးပွားရေးမှာလည်းစိတ်ဝင်စားဖွယ်ရများရှိခဲ့ပါသည်။ပကံခေတတိတကျွယ်များမှာလယ်မြေ၊ကျွန်းနွား၊ထန်း၊ကွန်းဒီဥယျာဉ်ချမ်းမြေများကိုပိုင်ဆိုင်ကြပါသည်။ကုန်တယ်များမှာတော့ယာယီ၊ဂျိတ်၊နွားနို့ကွန်ဒီစံစဘာနဲ့စားတော့ကိုတိနံများစွာကိုပိုင်ဆိုင်ကြပါတဲ့နွားကျွင်းမြေအစရှိသည့်များကိုရောင်းဝယ်ဖောက်ပွား၍ဖျားပထိုးများတီထားကိုကွယ်လည်ရှိတာကြောင့်ပကြီးပပုပဒိန်ပန်းပွက်ပန်းတော့ပန်းတမော့ပန်းဒီပန်းရွှင်ပေးစာနဲ့ကြောက်စာရေးထိုးသူများလည်းရှိခဲ့ပါတယ်တခြားသောခဝါသည်အုတ်ဖုတ်တိဆောက်ရည်မြေတူးတစ်ခုတ်စားသောကုကာယအလုသမားများလည်းရှိခဲ့ပါတယ်ပကံခေတ်မှာနွားနို့တပိတ်သားတစ်ချက်နွားတကောင်စီ၄ချက်စင်တကောင်စီ၁၀၀ချက်လယ်ပင်၅၀၁၀၀ချက်ရွှေတစ်ချက်သား၁၀ချက်ပြားဤတပိတ်သားတစ်ချက်၂၅ပြားစံစဘာတတင်ပြား၅၀နှင့်ကွန်းသီးတောင်၈၅ပြားဟု၍ရောင်းဝယ်ဖောက်ကားခဲ့ကြပါသည်အထက်ပါအကြောင်းအရာများကိုကြည်ချင်းအားဖြင့်ပကံပြည်ကြီးစတင်တည်ထောင်ခဲ့ပုံပကံမင်းဆက်များနဲ့တိထားကိုယ်ကဲ့သို့ဖျားပထုဇေဒီများကိုယ်ွယ်ယုံကြည်မှုလူမှုရေးနှင့်စီးပွားရေးစသောအကြောင်းအရာများကိုလေ့လာသိရှိခဲ့ပါသည်ထို့အကြောင်းအရာများကိုသမိုင်းကပြောသောပကံပကံကပြောသောသမိုင်းဒေါက်တာတက်လွန်ပကံနန်းတော်မောင်ကြီးပန်းမြင့်ကပါပကံဖျားပကံသားပကံစကားမခင်နုတဒနာပကံခင်မြင့်ကွင်းကျေလှသမိန်အစရှိသောစာအုပ်များမှကောက်နှုတ်ကိုကတင်ဆက်ပေးလိုက်ခြင်းဖြစ်ပါသည်ခင်ဗျာနောက်ထပ်ဘုဒ္ဓရပွဲအားစိတ်ဝင်စားဖွယ်သမိုင်းကြောင်းအရာများကိုတင်ဆက်ပေးသွားမှာပဲဖြစ်လို့ကျွန်တော်ရဲ့ History Myanmar Channel လေးကို Like and Subscribe လုပ်သွားပေးခဲ့ပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေ